တွင်တင်းမြို့ဟာတွင်တင်းသိမ်းတန်တွင်တင်းစုအောင်စတဲ့နိုင်ငံကျော်တည်ဆန့်ရှင်တွေရဲ့ဇာတိမြို့ဖြစ်တာကြောင့်သင်ထားသလိုတွင်တင်းမြို့ရဲ့အခြားသောတင်ကြားတစ်ခုကတော့တွင်တင်းဒူမြောင်မေပူပါတယ်တွင်တင်းဒူမြောင်ဟာဆိုရင်တွင်တင်းရဲ့မြစ်တရာကျော်ကလေးကဘုံစီစီစဉ်မှုခီးသွားလာရေးတွေလက်ကူဆေးဖို့ကြီးရဲ့ရှင်းတယ်ရန်ကုန်မြို့နဲ့တွင်မြို့ကိုဆက်သွယ်ထားတဲ့အလျားနဲ့ဆက်တမိုင
ဒီနေ့ကတော့တွန်တေတူမြောင်ဟာပြည်စည်းရလက်တွေကရန်ကုန်တိုင်းရဲ့အရာဝတ္ထုတန်းကြာကုန်သွယ်ရေးခီးတွားလာရေးလွယ်ကူစေဖို့ရည်ရွယ်ချက်နဲ့တည်ဆောက်ခဲ့တာဖြစ်ပြီးအခုဆိုရင်တက်တန်းလိုကြမင်းနေပြီဖြစ်ပါတယ်ဒီဘက်ကမှာတော့တွန်တေတူမြောင်တို့ကြောင့်မှာရေကြောင်းအသုံးပြုမှုတို့များပြားလာပေမဲ့ခင်းသိမ်းမှုဘိုင်းမှာတော့အားနည်းနေတာကြောင့်ကြာခဏဆိုဆိုကမ်းပြိုတဲ့ဒုက္ခတွေကိုတည်
မင်းမီအီရီယာတစ်ပြက်နဲ့တွင်တင်းမျိုးဟာပညာရေးကျန်းမာရေးနဲ့နံပါတ်ဆက်ဆွေကဏ္ဍတွေမှာလိုအပ်ချက်တွေရှိနေသလိုပြည်ရာကျော်တက်တန်းကြည့်ပြီးဖြစ်တဲ့တွင်တင်းတူးမျိုးဟာလည်းတက်တလုံးမှာတော့ကမ်းပြုံမှုတွေဖြစ်နေပြီးတွင်တင်းမျိုးဟာဒီကမ်းပြုံတဲ့အန္တရာယ်တွေကိုရင်ဆိုင်နေရပါတယ်တွင်တင်းမျိုးအနောက်ဥပိုလ်ရက်ကွက်မှာ2014လောက်ကနေ2019လောက်ထိ3နှစ်အတွင်းပြည်ပသက်သာကမ်းပြုံခဲ့သလိုပြီးခဲ့တဲ့နှစ်မှာတော့ကန်ထင်းနယ်ရန်လှုပ်ဖို့အစိုးရဘက်ကသိန်းပေါင်း7,600ကျော်ကျလာခဲ့တာမို့အခုကန်ထင်းနေရန်ပေပေါင်း1,100ကျော်ကိုလုဆောင်နေပါတယ်။၃လပိုင်းမှာစပြီးတော့သူတို့ကဒီ6လပိုင်းမှာအပီးတို့ကုန်ပြရတော့သတ်မှတ်တာလေ။ဒါပေမဲ့တော့တစ်နေ့လုံးလောက်ွက်မရှိဘူး။ရေတက်ရေကျဟာအဲ့ဒါနဲ့အချိန်နဲ့လောက်ရတဲ့အတွက်ကြောင့်သူတို့သတ်မှတ်ထားတဲ့အချိန်နဲ့တော့ရှည်ရှည်သွားလိုက်မယ်။ကျွန်တော်တို့ကကွက်ကွက်ကလေးကြည့်လို့မရဘူး။ဒီဟိုတစ်ဖက်မှာလည်းအောင်တုံးချောင်းဆိုတာရှိတယ်။အဲ့ဒီချောင်းကရေကတမိုးရင်းလုံးတနွေလုံးတောက်လျှောက်ထိုးနေတာ။ဒီတုံတွေဝဘက်ကလာတဲ့ရေကအဲ့ဒီချောင်းကရေကရိုက်လိုက်တဲ့ခါကျတော့တုံတွေဘက်ကအကုန်လုံးရိုက်တာအဲ့တော့ကြောင့်အိုးဘုံတောက်ပြီးရင်အိုးဘုံရှေ့လာမှာပြီးမင်းမိုင်းလာမှာပဲအဲ့တော့ဒီကန်ဒိန်းနိုင်ရအမတန်ရေးကြီးတဲ့ကန်ဒိန်းနိုင်ရနှိုးဆိုရင်မြို့ဟာနောက်နှစ်30လောက်ဆိုရင်ကန္တာတန်းတန်းလုံးကုန်သွားမယ်အဲ့တော့အခြေအနေဆိုးတယ်မကမကကုန်သွားနိုင်ဟာတော့ဒီကန်ဒိန်းနိုင်ရအမတန်ရေးကြီးပါလားဘူအဘရက်ကွက်မှာကန်ထင်းနေရန်ကိုပေပေါင်း1,100ကျော်လုံနေပြီမဲ့ဒီရက်ကွက်တစ်ခုလုံးချုံကုန်မိဖို့လိုအပ်နေသေးသလိုခုလိုကမ်းပြိုရတာကလည်းအစိုးရဆက်ဆက်မှာအခုလောက်ပဲကောက်ခံခဲ့ပြီးအပြုပြင်ခဲ့တာကြောင့်ဖြစ်တဲ့အကြောင်းပြောလာသူကဦးဝင်းသိမ်းပါသူကတော့အနောက်ဦးဘရက်ကွက်ရဲ့ဥက္ကဋ္ဌမှုတစ်ယောက်ဖြစ်ပါတယ်ကျွန်တော်တို့ဦးဘအနောက်ရက်ကွက်အခု1,150လုံလိုက်ပါတယ်ခင်ဗျနောက်တာ1,500လောက်လုံမှာဦးဘအနောက်ကိုလုံမှာပါခင်ဗျကျွန်တော်တို့ဦးဘအနောက်မှာဆိုလို့ရှိရင်ဂလိုင်းပွက်ပြီးစားလာတာအတော်များနေပါသူခင်ဗျဒါမှမဟုတ်ခေါမလူနေအိမ်မရှိပဲခြံနေဆိုတော့တိတ်ပြီးတော့ဟိုဂရုမထားကြဘူးခင်ဗျအဲ့ဒီကနေပြီးဒီဘက်ကိုလိုက်လက်စားနိုင်တာပါနောက်တော့1,300-1,400လောက်လုံးမယ်ချိုမဥပ္ပိုလ်နောက်ရက်ွက်လုံးကျုံမှာပါခင်ဗျကဘာအခြေအနေကိုပြန်ကြည့်မယ်ဆိုရင်လည်းသူ့မျိုးဆိုတာအင်မတန်မှတန်ဖိုးကြီးတဲ့နေရာလေးပါဘာကြောင့်လဲဝင်ငွေရှိတော့ပါအခုတော့အဆက်အဆက်တိုင်းမှာဝင်ငွေတော့ပဲကောက်တာကြီးမပြုတ်ပြင်းလို့အဲ့တော့သူ့မျိုးဆိုတာတော့အခုတော့ပြိုနေတာမနိုင်မနှင်းနေရတော့သူမြောင်းဆိုတာတော့ဝင်ငွေရှိတဲ့အတွက်တွန်တဲသူမြောင်းတစ်ခုလုံးမှာတာဝန်ရှိပါတယ်ခင်ဗျကျွန်တော်တို့19မိုင်တဲ့20မိုင်တဲ့မှာဆိုရင်ဂလိုင်းနေဖြစ်ကုန်ပါကြောက်ထွန်းနေပါပြတ်ကြကုန်ဒီအန္တရာယ်တွေကတစားတစားနဲ့မျိုးတွေကိုထိခိုက်လာနိုင်တွန်တဲသူမြောင်းအနေထားဆိုတဲ့အကျယ်ကြီးဖြစ်သွားနိုင်ဒါကိုကျွန်တော်အမြင်ကတော့ရခိုင်ကကျွန်တော်တို့တွေ့ခဲ့ဘူးတဲ့အင်္ဂလိပ်မင်းနှုတ်ထားခဲ့တဲ့နီးပြူဟာအဲ့ဒီနီးပြူဟာမဟုတ်တော့အခုနီးပြူဟာအသင့်နဲ့တိုးတက်တဲ့ခေတ်အနေထားနဲ့အားလုံးပညာရှင်များကနေပြီးတော့ကန်းနိုင်နိုင်ရာတွေလှုပ်လိုက်မယ်ဆိုရင်အင်မတန်မှသိမ့်တော့ဒီလိုမျိုးနေမှာဆိုရင်ပြုဖို့ရက်ွက်ချစ်ခုကျေးရွာအုပ်စု65ခုကျေးရွာပေါင်း234ရွာရှိနေတာကြောင့်လူကြီးလည်းများပါတယ်ဒီလိုမျိုးနေကိုတွန်လေးတူးမြောင်ကကန့်လက်ပြက်စီးနေတာမို့တောင်ပိုင်းနဲ့မြောက်ပိုင်းဖြစ်နေပြီးတွန်လေးမြို့နယ်ရဲ့မြောက်ပိုင်းကတော့လေလုံငန်းနဲ့ငါးကန်လုပ်ငန်းကိုအဓိကလုပ်ကန်ကြသလိုတောင်ပိုင်းမှာနေထိုင်သူတွေကတော့စိုက်ပျိုးရေးကိုအဓိကလုပ်ကန်ကြပါတယ်။ဟိုးရင်းနှစ်တွေတုန်းကတော့ဒီကမ်းမတွေဟာနည်းနည်းစီပြိုကျခဲ့ပေမဲ့ဒီတစ်နှစ်နှစ်နှစ်အတွင်းမှာတော့တော်တော်ကိုစွတ်စွတ်ရရပြိုကျလာခဲ့တာပါ။ဒီထဲမှာသိကျောက်စွတ်ယူမှုတွေကလည်းကမ်းပြိုရတဲ့အကြောင်းရင်းတစ်ခုဖြစ်တယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်။တွန်တင်းမြို့နယ်ထဲကကမ်းမပြူတဲ့အနေရကိုစူးစူးရွရွရင်ဆိုင်နေရတဲ့ရွာကတော့ချွေလေးချောင်းတွန်ကြီးရွာပါ။ခုတင်ရွှေကတော့ချွေလေးချောင်းတွန်ကြီးရွာအုပ်စုရဲ့အုပ်ချုပ်ရေးမှူးဖြစ်ပါတယ်။သူတို့အနေနဲ့ဝိုးရသည့်ရောက်လာမှာကိုတော့ပူပန်နေကြသလို
ဒီတစ်ခါထပ်ပြောရင်တော့သူတို့ရွှေလေးကျောင်းတွင်ကြည့်ရပါပြတ်သွားတော့မယ်လို့ဦးပြင်ရှိကအခုလိုရင်ဖွင့်ပြောဆိုခဲ့ပါတယ်။ဒီတေကကွယ်ကြော်ကြော်လောက်တစ်ချက်တည်းပြုတ်ပြတာဒါတစ်ချက်ပဲရှိတာကြံတာတော့နည်းပြိုနေတာဆိုအလုံး၄ဧကကျော်ကျော်လောက်ရှိပါကြီးအခုဒီနှစ်လဲအဲ့တိုင်းပဲဆိုလို့ရှိရင်ထပ်ပြိုအောင်မှာမပြိုအောင်ဆိုရင်တို့ဒီကမ္ဘာနဲ့ရအရင်အရေးကြီးတယ်ကမ္ဘာနဲ့ရရှိမဲ့ဆိုလို့ရှိရင်တော့ဟိုဒါတက်တာမယ်ပေါ့နော်ကိုလောလောဆယ်ရေရင်းမြစ်လောက်ထားတော့ရေရင်းမြစ်တော့လောက်ထားပြီးတယ်လေလောက်ထားပြီးတယ်ဆိုတာသူကတော့လောက်တော့တော့ဒီထိတ်ဒါတွေအကုန်ပါတာပေါ့ဒီမှာခုလက်ရှိမြင်နေရတာတွေအဲ့ပါပြီမဲ့အကရကြီးကသူတို့လောက်တာအပေါ်ရေပဲထိန်လို့ရတယ်အောက်ရေကိုထိန်လို့မရတဲ့အတွက်ကိုတော့အောက်ရေအခုပြူတာလည်းအပေါ်ရေရောက်ပြူတာမဟုတ်ဘူးဘိုးကရေတို့အောက်ကနေဂလိုင်လဲဆိုင်လို့ဣကြတဲ့အတွက်အောက်ကိုပဲဟိုလောလောဆယ်လေအဲ့အဲ့လူလေးလှုပ်စီခြင်းတယ်လှုပ်လဲလှုပ်ပေးသင့်တယ်ဘာဖြစ်လို့ဆိုတော့မလှုပ်ပေးလေဒီရွာပျောက်တော့မှာရွာလုံးဝပျောက်သွားမှာတိမ့်သေးတယ်လူနေမျိုးရဲ့အစဖြစ်တဲ့လက်ပံကုန်းရွာပြုပေါ်ရက်ခွက်တစ်ခုဖြစ်တဲ့ဥပိုလ်ရက်ခွက်အဲဒီကဆက်သွားမယ်ဆိုရင်တဝဲချောင်းကြီးရွာတကုန်းကြီးရွာသဲကုန်းနဲ့ကြီးလေးချောင်းတွန်ကြီးရွာစတဲ့နေရာတွေကတော့လူနေတူးမြောင်းတစ်ယောက်ကမ်းမပြူကြရှင်ရဲ့အနေရကိုခန်းစားနေရတဲ့နေရာတွေပဲဖြစ်ပါတယ်နေနိုင်ဦးကတော့တွင်တင်းမြို့နယ်ပြည်သူတွေကရွေးချယ်တင်မြှောက်လိုက်တဲ့တိုင်းလွတ်တော်ကိုယ်စားလှယ်တဦးပဲဖြစ်ပါတယ်။ပြည်သူကရွေးချယ်တင်မြှောက်လိုက်တဲ့ကိုယ်စားလှယ်တယောက်အနေနဲ့ဒီကမ်းမြို့ရဲ့ပြဿနာနဲ့ပတ်သက်ပြီးဦးနေနိုင်ဦးတယောက်ဘယ်လိုလှုပ်ဆောင်ခဲ့သလဲ။အဲ့တော့တွင်တင်းတူမြောင်းဥပိုလ်ရက်ကွက်မှာရတနေဝန်လုပ်နေတယ်။အဲ့ဒီလုပ်ငန်းခွင်ကလည်းပဲအခုလုပ်နေတုန်းရှိပါလေ။နောက်တစ်ခုကပြောချင်တာကတော့အဲ့ဒီရတနေဝန်လုပ်နေတာကဒီဇိုင်းကလည်းပဲပထမဦးဆုံးတော့တော့ကျွန်တော်တို့လမ်းပါမယ်ဘာပါမယ်ဆိုပြီးတော့တစ်ဖြည်းဖြည်းနဲ့တွင်တင်းတူမြောင်းရဲ့အခြေအနေနောက်တော့ဒီမိုးကြလိုက်တဲ့အခါမှာထပ်ပြီးတော့ပြိုသွားတဲ့အခြေအနေကြောင့်မလို့အခုဒီဇိုင်းကလည်းပဲအနေငယ်ပြောင်းသွားတယ်ပေါ့အဲ့ဒါကိုလည်းကျွန်တော်ပြည်သူတွေကိုသိစေချင်တယ်သူတို့ retaining wall လုပ်တဲ့နေရန်ကရေတက်လာတဲ့အခါမှာတူနေတူမြောင်းရေအောက်ကိုတပေလောက်ရောက်နေတယ်ပေါ့တပေလောက်ရောက်နေတယ်ဆိုတော့တူမြောင်းရေတွေကမြို့ထဲကိုပြန်ပြီးတော့ထပ်ပြီးစီးနေတယ်တပေလောက်ရောက်နေတော့အဲ့ဒါကိုလည်းပဲကျွန်တော်ကအခုဝင်ကြီးကိုလည်းပဲတရင်ပို့ထားပါတယ်ဝင်ကြီးကနေပြီးတော့လည်းဒါကိုဆက်လက်ပြီးတော့စောင့်ရပေးဖို့အတွက်ကျွန်တော်တို့အကြောင်းကြားထားတာလည်းရှိပါတယ်ဒီကြောင့်ခီးသေးယူပို့ဆောင်ရေးဆိုင်ရာတူမြောင်းတွေတဲကတွန်တေးတူမြောင်းဟာအဓိကတူမြောင်းတစ်ခုဖြစ်သလိုနောက်ပိုင်းမှာရေချောင်းအသုံးပြုနှုန်းအရတူမြောင်းကိုပေ130လောက်ထိချဲ့ခဲ့ပေမဲ့အခုဆိုရင်တူမြောင်းဟာ၄ဆလောက်ကိုကျယ်လာခဲ့ပြီးအောက်ရှိကိုလည်းတိုက်စားလာခဲ့ပါတယ်ရေချောင်းနေထားနဲ့ကြည့်ရင်တော့ဒါဟာဝမ်းသာစရာဖြစ်ပေမဲ့တပကကြည့်ရင်တော့ကမ်းပြုတ်ကန်းစားမှုတွေကြောင့်ပြည်သူတွေရဲ့လေယာဉ်မြေတွေအိုးအိမ်ဆုံးရှုံးမှုတွေများလာတာကဆုံးရှုံးမှုကြီးမားလာခဲ့တာဖြစ်ပြီးရှင်မီထင်းထင်းဆောင်ရွက်ရမယ့်အနေအထားရောက်လာခဲ့တာပါဒါကတော့တွန်းလေးမြို့နယ်ကျုံလမှုကြီးရကအချိန်ကပညာမလူနှမ်းကြောင်းပဲဖြစ်ပါတယ်ဒီကြောင်းကဆိုလို့ရှိရင်ကဘာပြူရာကြောင့်သုံးချိန်မြောက်နေရာပြောင်းချွေထားရတဲ့ကြောင်းလည်းဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကြည်ရဒေသခံတွေကကိုဒီကိုရစနစ်နဲ့ကန်ဆယ်ထားပေမဲ့ကဘာထက်ပြိုကျလာတာဆိုလို့ရှိရင်ကြောင်းနဲ့တော်တော်လေးပြန်နှီးနေပြီးစိုးရိမ်စရာကောင်းနေပါတယ်ဒါအပြင်တွန်တင်းမြို့နယ်မှာနောက်ထပ်မေပြေကျွန်းအပြင်ရေကျော်ရွာနဲ့ကျွန်းလမှုစားရရွာတွေမှာလည်းကန်ပြိုတဲ့အန္တရာယ်ကိုရင်ဆိုင်နေရပါတယ်အပြင်ရေကျော်ရွာမှာလည်းကန်ပြိုတဲ့ဒုက္ခကတော်တော်လေးကြီးနေပြီးသက်ဆိုင်ရာဌာနတွေကလာလာကြည့်ကြပေမဲ့ခုထိတော့ဘာမှထူးမလာသေးပဲလက်ရှိမှာတော့ဒီကမ်းပြူရာကိုရွာရဲ့စိုက်ထုတ်အားနဲ့ပဲဖြစ်လို့လုထားရတယ်လို့ဆိုလာသူကဒေါ်စန်းတီပါအပြည်ရွာရွာကလည်းသူတို့ရွာရဲ့အခုလိုကမ်းပြူမှုအန္တရာယ်ကိုအစိုးရနဲ့သက်ဆိုင်ရာဌာနအဖွဲ့အစည်းတွေကအမြန်ဆုံးကူညီပေးစေဖို့မျှော်လင့်နေကြပါတယ်ဒီတော့ကျွန်မဆိုလို့ချင်းဟိုဒီယူနီမော့ငကောဝါနဲ့တုတ်ပေါ့ဝါတုတ်ဝါတုတ်ပေါ်မှာဒီတွန်တေးရနေပြီးတော့ကုန်းခေါ်တင်လေကတ္တရာဘုံနေကတ္တရာဘုံနေခွဲဝါတုတ်တင်နဲ့ခအဲ့လိုတော့ကာခဲ့တာပဲတနည်းတစ်ခါပြူတာပဲနှစ်တိုင်းလုတ်ပါတယ်ညာနှစ်တိုင်းပြူပြင်ပါတယ်အဲရွာသူတွေရဲ့ငွေလည်းပါတာပေါ့စိုက်ထုတ်ငွေတွေလည်းပါတာပေါ့ကိုဒီလုပ်ငန်းခွင်ရဲ့စိုက်ထုတ်ငွေလေးတွေရှိတယ်အဲ့ဒါလေးနဲ့လုတ်ဒီရွာလေးမှလာမှမယ်ပြီးတော့မကူညီဘူးဆိုရင်ဒီရွာတရွာလုံးကိုအင်ဂျင်85လုံးလို့ပြိုသွားနိုင်ပါတယ်ရည်လန်းကြောင်ကောင်းမှုရေတင်မောရီရည်လန်းခကြီးမှလုံလောက်တဲ့ရည်နဲ့ရရှိအောင်ဆောင်ရွက်ဖို့နဲ့ကမ်းမြူကန်စာပြဿနာတွေကိုကာကွယ်ပေးဖို့ကရ
ဒီမိနဲ့မြေဆောင်များဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနရဲ့အဓိကတာဝန်ထဲမှာပါဝင်ပါတယ်။လူမျိုးတစ်ချောင်းမှာအဓိကအကြဆုံးကတွန်တင်းမျိုးဖြစ်တာမို့ရင်းမိနဲ့မြေဆောင်များဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနအနေနဲ့ထိမ့်သိမ်းမှုနဲ့ပတ်သက်ပြီးမြို့ကိုဦးစားပေးအစီအစဉ်နဲ့ဆောင်ရွက်သွားမှာဖြစ်သလိုအနေရရှိတဲ့နေရာတွေနဲ့လောလောဆယ်မဖြစ်မနေလုပ်ပေးရမယ့်နေရာတွေကိုအဓိကထားလှုံ့ဆော်ပေးသွားဖို့ရှိနေတယ်လို့ဦးအောင်ကျော်မှုကအခုလိုပြောပါရယ်။အဓိကတော့လောလောဆယ်ကကျွန်တော်လူမျိုးတစ်ချောင်းမှာအဓိကအကြဆုံးကတော့ကီးရတော့တတိမျိုးပေါ့နော်တတိမျိုးမျိုးကိုအဓိကထားတာပါမျိုးကသူကမျိုးကလူနေထိတ်သိသိမှုလည်းများတယ်အသုံးပြုတာလည်းများတယ်ဟိုသူတို့အရင်တည်ငြိမ်မှုရအောင်လုပ်ပြီးမှတဲ့နေရာတွေကအစမှအစီအစဉ်ပါအဲ့တော့ကျွန်တော်တို့ကဦးစားပေးစီစဉ်မှာတော့မျိုးကအဓိကဦးစားပေးပါမျိုးပြီးမှဖြည်းဖြည်းမှသူ့ရဲ့အရေးကြီးနေရာလိုက်အရေးကြီးနေရာဆိုတာကျွန်တော်ကပြစ်ထားလိုက်ရင်ကမ်းပြုံမှုကဒီတက်ပိုးဆိုးသွားမဲ့နေရာမျိုးဖြစ်လာရင်တော့ဒါကြတော့ကျွန်တော်ကခြံထားလို့မရဘူးချွညာနေမှာကျွန်တော်ကကြောပြီးလောက်အောင်လောက်အရာကြီးရှိပါတယ်နှစ်နှစ်လောက်သုံးနှစ်လောက်လုပ်ပြီးဆိုတော့ဒါကကိုလူချင်းတဲ့အတိုင်းကို series သွားလို့ရပြီပေါ့နော်ဒီဦးဆုံးတစ်နှစ်နှစ်နှစ်အတွင်းမှာတော့ကျွန်တော်ကတောက်လျှောက်ကြီး series တော့ရကြမှာရအောင်မယ်ဦးစားပေးကခုနပြောအန်တရရှိတဲ့နေရာလောလောဆယ်ကူကပြိုးနေတဲ့အတွက်မဖြစ်နေရင်လောက်အောင်နေရာကြီးဦးစားပေးပြီးကျွန်တော်ဆောင်ရွက်ပေးတော့မှာကျွန်တော်ဒီလိုကမ်းမြူတာကြောင့်ဒုက္ခဖြစ်နေကြတဲ့ရွာတွေကိုသက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ကယ်ဆယ်ရေးလုပ်ငန်းတွေအိမ်နေရာတွေပြန်ပေးနေတာတွေရှိပေမဲ့လည်းကမ်ဘာရင်းလုံးမှဆိတ်ချရမယ့်ဘိုင်းကတော့သူတို့အတွက်လက်တလုံးလိုအပ်ချက်ဖြစ်သလိုတစ်ပတ်မှလည်းရာသီဥတုပြောင်းလဲမှုဖြစ်စဉ်တွေရဲ့တက်ရောက်မှုကလည်းအရေးကြီးပါတယ်။ဓမ္မဝါကတော့သူ့သူ့အတွက်လုံလောက်သောအရေးမရှိဘူး။သူ့ဓမ္မဝါရောက်ချက်ချက်တော့နောက်ဆက်တဲ့စုစုကဘာပေါ်လာလဲဆိုရင်ရည်ကြီးရာကိစ္စဖြစ်လာတယ်။နောက်ပုံမှန်စီးစင်းနေတဲ့အလင်းပေါ့နော်။အလင်းဆိုရင်ကျွန်တော်ကဘာတွေကသူ့အတူဆိုရင်ဟာမိုနိုက်စ်ဖြစ်ပြီလား။တကယ်လို့ရည်စည်းရအဲ့ထက်နည်းနည်းပြင်းပြီဆိုရင်ဘာဖြစ်လာလဲဆိုရင်တိုက်စားမှုကပိုပြီးပြင်းထန်လာတယ်။ရကံပြမှုတွေပို့ပြီးတော့များလာတယ်အဲ့တော့သဘာဝကတော့ဒီလိုတိုးချက်နေတာအခုကျွန်တော်တို့ကဒီသဘာဝကိုအန်တုဖို့ကံပြကစားကာကွယ်ဖို့ထိန်းသိမ်းဖို့တွေလုပ်နေရပေါ့ဒါအားလုံးကပေါင်းဆက်ဖြန်းဆန်းဟာဒီရင်းနဲ့ဆက်နွယ်သောဌာနတွေအားလုံးကဆက်နွယ်ပြီးတော့သူ့အပိုင်းနဲ့သူထိန်းချောင်းမှသာလဲဒါကျွန်တော်တို့နောက်ပိုင်းမှာလူကပြန်ထိန်းချောင်းနိုင်တဲ့စနစ်တစ်ခုထိကိုရောက်လာမှာဒါတွေအားလုံးကိုလည်းတပြိုင်တည်းလှုပ်ပေးမှလာကျွန်တော်တို့ကဒီသဘာဝဘေးအန္တရာယ်ကဖြည်းဖြည်းနဲ့ရောက်ကြပါမယ်ရွှေချပြီးသားဖြစ်လာ။ဟိုတော့ပြပလက်ကြီးတော့ဆိုကနေရပေးမယ်ဆိုတော့ပေးမယ်ဆိုတော့ကိုတို့ကကိုတို့လုပ်ငန်းနဲ့ကြတော့နည်းနည်းဝေးတဲ့ခါကျတော့ကိုတို့ကအင်းလည်းမလုပ်အဲလည်းမလုပ်တကယ်တမ်းပေးလို့ရှိရင်တော့ကိုတို့ကယူရတော့မှာပဲ။နေရထိုင်နေမှရှိမှမရှိဘူး။ဘယ်နေမှာသွားလဲ။နေရထိုင်နေမှရှိတော့ကိုတို့တကယ်လို့ဆိုကပေးရင်ကိုတို့ယူမှာပဲ။ဆိုကအနေနဲ့နိုင်ငံဖွံ့ဖြိုးရေးပြည်သူလူထုစီးပွားရေးအကျိုးအတွက်ဒီလမ်းကြောင်းတွေဖွံ့ဖြိုးအောင်လုပ်ဖို့လိုအပ်သလိုတစ်ဖက်မှာလည်းဒီတိုက်စားမှုကြောင့်ကမ်းပြိုပြီးပြည်သူလူထုအသက်အိုးအိမ်စီးဆင်းထိခိုက်တာတွေကိုလည်းထိမ့်သိမ်းကာကွယ်ဖို့လိုအပ်နေပါတယ်။အစိုးရသက်ဆိုင်ရာဌာနအဖွဲ့အစည်းတွေပြည်သူတွေတက်ညီလက်ညီနဲ့တွန်တေးတူမြောင်ရဲ့ပြည်ထနာအရေးရကိုကာကွယ်ထိမ့်သိမ်းနိုင်မယ်ဆိုရင်တွန်တေးဒေသဟာရေကြောင်းဖွံ့ဖြိုးမှုတွေနဲ့အတူတိုးတက်လာနိုင်မှာပါ။